မင်္ဂလာပါရှင်ကျမကတော့စောင်းတင်စုလင်မယ်ဖြစ်ပါတယ်ကျမကစောင်းဒုရီယာကိုဒီခရင်နဲ့တချင်းတိဆိုရတာကိုဝါသနာပါတဲ့စောင်းဝါသနာရှင်တယောက်ဖြစ်ပါတယ်ရှင်ဒီနေ့မှာတော့အကြောင်းမျိုးမျိုးကြောင့်စောင်းပညာသင်ကြားခွင့်မရတဲ့စောင်းဝါသနာရှင်များအတွက်ကိုရည်ရွယ်ပြီးတော့ဒီကျမတိထားသမျှပေါ့နော်ကျမလေ့လာထားသလောက်ဆောင်ပညာနဲ့ပတ်သက်တဲ့ဒီခက်နီးလေးတွေချင်းလေးတွေအကြောင်းကိုကျမသိထားသလောက်ပြန်လည်မျှဝေခြင်းနဲ့ရည်ရွယ်ချက်နဲ့ဒီဗီဒီယိုလေးကိုတင်ဆက်ပေးရခြင်းဖြစ်ပါတယ်ဒီဗီဒီယိုလေးဟာကျမလောက်မသိသေးတဲ့ဆောင်းဝါသနာရှင်များအတွက်သာရည်ရွယ်ပါတယ်ရှင်ကိုသိထားတဲ့ပညာတစ်ခုကိုတခြားသူတယောက်ကိုမျှဝေတော့မှာဖြစ်တဲ့အတွက်ကျမကိုဒီအချိန်ဤထိရအောင်ပညာသင်ကြားပေးခဲ့ကြတဲ့ကျေးဇူးရှင်များကိုပထမဆုံးအနေနဲ့ဒီနေရာကနေကာလဝပြုချင်ပါတယ်ရှင်။ကျမကိုဝေပေးခဲ့တဲ့ကျမရဲ့ကျေးဇူးရှင်ပြပေဦးမြကြိုင်နဲ့မိမိတို့တန်တန်းစုကိုဒီနေရာကနေကာလဝပြုပါတယ်။ကျမရဲ့စောင်းပညာလက်ဦးဆရာဖြစ်တဲ့စောင်းလှိုင်ဝင်းမောင်မကွေစိုးတီးပညာကိုစနစ်တကျသင်ကြားပေးခဲ့တဲ့ဆရာကြီးအိမ်မဲဦးမြင့်စုအခုလက်ရှိမှာကျမကိုစောင်းပညာများဂီတတင်ဂီတရဲ့ပါတာများဆက်လက်သင်ကြားပေးနေတဲ့စောင်းဆရာကြီးဖေးကြီးနိုင်အောင်ဆန်ဆရာကြီးရဲ့ဖခင်ဖြစ်တဲ့စောင်းဆရာကြီးအဖိုးဦးကြည်တင်နဲ့နောက်ဆုံးပညာစီပူခွင့်ရတဲ့ကျမရဲ့ဆရာမန္တလေးမှာဆရာဦးကျော်မျိုးနိုင်တို့ကိုဒီနေရာကနေကားဝပြုပါရှင်မြန်မာနိုင်ငံတနန်တလီယာမှာရှိကြတဲ့စောင်းပညာရက်ကိုတက်ကြွကြတဲ့စောင်းပညာရှင်များနဲ့စောင်းတည်နေကြတဲ့စောင်းဝါသနာရှင်အတတ်ပညာရှင်များအားလုံးကိုလည်းဒီနေရာကနေကားဝပြုပါရရှင်အမျိုးသားရှင်ကျေးမှုနဲ့အမှုညာတက်ကတူရန်ကုန်နဲ့မန္တလေးမှာတင်ဆက်မြင်ဆက်ကြဆရာများအားလုံးအမှုပညာထက်တန်းကျောင်းရန်ကုန်နဲ့မန္တလေးမှာတင်ဆက်မြင်ဆက်ကြဆရာများအားလုံးနဲ့မန္တလေးမှာမခင်ဆွေများကြီးနဲ့မမှုဝါတို့ကိုလည်းဒီနေရာကနေကားဝပြုပါရရှင်ကျမကကျမလေ့လာခဲ့တဲ့အခုလက်ရှိလေ့လာနေတဲ့စောင်းပညာရပ်များကိုကျမသိထားသလောက်ကျမလောက်မသိသေးတဲ့ဝါသနာရှင်များကိုပြန်လည်ဖြန့်ဖြူးခြင်းနဲ့ရည်ရွယ်ချက်နဲ့ကျမရဲ့တင်းစုရင် YouTube Channel ကနေပြီးတော့ဗီဒီယိုလေးတွေတင်ဆက်ပေးသွားမှာဖြစ်ပါရရှင်အဲ့ဒီတော့ကျမအခုတိတိလောက်ပြောပြပေးမယ်မျှဝေပေးတဲ့ဗီဒီယိုဒီကျမလောက်မသိသေးတဲ့ဝါသနာရှင်များအတွက်သာရည်ရွယ်ပါတယ်ရှင်ဆောင်းဒူရီယာကိုတိခတ်တော့မယ်ဆောင်းပညာကိုသင်တော့မယ်ဆိုရင်ပထမဆုံးအနေနဲ့စိတ်ပိုင်းဆိုင်ရာပြင်ဆင်ထားဖို့လိုပါတယ်အဲ့ဒါကကိုမမျိုးရိုးရှိသည်ဖြစ်စေမရှိသည်ဖြစ်စေကိုကဒီဒူရီယာကိုတကယ်စိတ်ဝင်စားရည်လားတကယ်စူးစားခြင်းစိတ်ရှိရလားတကယ်ရောအချိန်ပေးနိုင်ရလားဆိုတာအရင်ဆုံးပြင်ဆင်ထားဖို့လိုပါတယ်เนาะကျွန်တော်တို့ဒီလိုမျိုးစိတ်တက်ခိုင်မာမှသာလျှင်ဘယ်ပညာပဲတင်တင်ကျွန်တော်တို့ရှေ့ကိုတက်လန်းနိုင်မှာဖြစ်ပါတယ်เนาะအဲ့လိုမှမဟုတ်ရင်တော့စိတ်တက်မခိုင်မာရင်တော့လူချင်းနဲ့ပန်းနိုင်ရောက်မှာမဟုတ်ဘူးပေါ့เนาะအခုဗီဒီယိုလေးပေါ့เนาะဒီရိုက်ကူးဖို့အတွက်မှတ်တမ်းတင်ဖို့အတွက်ကိုဒါဒီဆောင်းလေးကတော့ဒီဆောင်းပိုင်ရှင်လေးကိုလည်းဒီနေရာကနေကျေးဇူးတင်ကြအောင်ပြောပြရစီပေါ့เนาะဒါကတော့ဆရာချစ်လုပ်ထားတဲ့ယွန်းဆောင်းလေးပေါ့เนาะဆောင်းပြုလုပ်သူအတတ်ပညာရှင်ဆရာချစ်ကယွန်းဆောင်းလေးပါဒီဆောင်းကိုကျမရဲ့တပည့်ကိုကိုကိုအောင်ကနေဝယ်ပြီးသွားပါပြီပေါ့เนาะဝယ်ပြီးသွားပြီးတော့လာမယူသေးတဲ့အတွက်ကျမဒီဆောင်းလေးနဲ့အမှတ်တရဖြစ်အောင်ဒီဗီဒီယိုလေးကိုရိုက်ကူးတင်ဆက်ပေးသွားတာဖြစ်ပါတယ်ရှင်ဒီတော့ကျမစီမှာတင်တန်းလာတက်တဲ့တပည့်တွေကိုတော့ပထမဆုံးစောင်းလာတင်ပြီးဆိုတဲ့ကျမဒီစောင်းအခေါ်ဝေါ်လေးကိုတင်ပြီးရပါတော့။စောင်းကိုခေါ်ဝေါ်လေးဒီကိုကိုင်းမဲ့စောင်းလေးရဲ့အခေါ်ဝေါ်လေးဘယ်လိုရှိလဲဆိုတော့သိစေချင်တဲ့အတွက်အရင်ပေါ့နော်ကျမပြောပြပေးပါရစေ။အဲ့တော့ကျမရဲ့ဗီဒီယိုကိုဗီဒီယိုကတစင်စောင်းပညာလေ့လာခြင်းနဲ့ဝါသနာရှင်များအတွက်လည်းကျမအဲ့ဒီအခေါ်ဝေါ်လေးကြီးရနေပဲစပြီးတော့တင်ပြီးခြင်းပါတယ်ရှင်။ရောပထမဆုံးအနေနဲ့ကျမရဲ့ဒီနေရာလေးပေါ့နော်ဒီလိုမျိုး
ก่อนอยู่ในนี้อะไรบ่ดีนี้อะไรจะมาดูว่าอย่างเยอะหรือเปล่าเนาะสาวมาเลยค่ะจ้าเองดิลูกพี่อะไรนี่ตัวมันมาสิจิมาอู่ตัวอัศชีเลยบ่เนาะสาวดิลูกสวยมาเลยอยู่ชิ้นตัวหุ่ยกับเอากับลีนี่ค่ะจ้ารอที่มาจูตัวเด็ดๆบ่เนาะอัศชีค่ะจ้าที่หน้านี่มันมาสิจิมาอู่เนาะเออดีอย่างเยอะกันนี่เส้นอะไรดีนี้อะไรจะมาเลยงบ่เนาะเลยงลูกขอเลยเราสาวเลยงยี่ปีลูกชิ้นที่มาดาลีส่วนป่วยจูบ่เนาะป่วยจูลูกขอเลยดาลีป่วยจูลูกขอเมย์เนาะป่วยจูลี่เอามาชิ้นเนี่ยดีนี้อะไรอยู่เนาะจะมาเรียกว่าแบบพิ้งลูกขอมาเมย์แบบพิ้งลูกขอมาเมย์ที่อะไรเราสาวจูลี่บ่เนาะสาวจูลี่ปีลูกชิ้นจะมาเราดีมาตีบ่เนาะตีเนี่ยเอาทายในอะไรมาที่มาอาป้องนับป้ากูยังต้องสาดด้วยอ่ะไหมเนาะชิ้นเยอะชิ้นนี้เนี่ยป้องนับป้ากูเนาะเราจะรอหน้าตมีเปล่าลูกขอไว้หน้าตมีเปล่าลูกขอไว้ที่จะมาสร้างไปไหนจะมาเรียกนักกูเนี่ยนี่ส่งชิ้นเนี่ยนี่อะไรบ่เนาะที่ป้ากูอยู่จะมาเรียกว่าเมนเปล่าลูกขอไว้ไหมเมนเปล่าลูกขอไว้ที่ลูกชิ้นที่มาดินยาลีบ่เนาะดินยาลีเราจะมาดูว่าพลาลูกขอบาร์เลยดินยาลีมาเนี่ยมีไว้ทูจาบาร์เลยเนาะอันนับพี่รอดินยาลีมาส่วนดาลีเราจะมาดูเหนียวกางลูกขอบาร์เลยเหนียวกางลูกขอบาร์เลยพี่รอดจะมาดูสองดูฉีทายดินยาลีบ่เนาะดินยาลีเดียวขีนันลูเลยขอเลยมียูลูเลยขอบาร์เลยดินยาลีเดียวขีนันลูเลยขอเลยมียูลูเลยขอบาร์เลยดีชีจ้าเนี่ยลีอาร์เราถ้าตีมหกูบุ๋นเนาะยาวว่าเราตีตีเนี่ยตียาวเนี่ยพี่หนีไปไหมถ้าลีอาร์เราตีตาอุบไปตรงท่าบุ๋นเนาะแล้วเคนันลูเลคอเลยเมย์ลูเลคอเลยทีอาลีอาร์เราสาวอูบุ๋นเนาะถ้าลีอาร์เราสาวอูบุ๋นเนาะถ้าเราจีบุยอาพี่ตีท่าตีเนี่ยสาวเนี่ยปัตเตเตคอลีพี่ป่าใช่ทีนี้สาวยาคอลีกูหน้าไปเกเรเนาะทีวิดีโอลีจ้าสาวความน่าเชื่อยาด้วยอติปัญญาบ่เนาะปะพุทธะตุปวามิสรุษิญจินะปาบีนอกถัดวิดีโอนี้มาดิอฉีกันเนี่ยปะทะပြီးတော့ติติเนี่ยซาวตินี้ดิติติติထိုက်တာလေးတွေကိုကျွန်မဝင်ညပေးသားมาဖြစ်ပါတယ်ရှင်နောက်วิดีโอมาပြန်တွေ့ကြပါမယ်เนาะ